อารมณ์นี้ก็ว่าเสียเพียงที่จะสอบได้ทีนี้จํานวนเนี่ยอยู่ทั่วเช่นได้อาจารย์อยากก็โฟโตกราฟีဆိုတာပါလေကျွန်တော်တို့ဘာအတွက်တပ်ပုံရိုက်နေတာလဲကျွန်တော်တို့ရိုက်နေတဲ့တပ်ပုံထဲကနေဒီအကြောင်းအရာလေးကိုတင်ပြချင်တာလေဘာတွေကိုပြောပြချင်တာလဲစသဖြင့်အဲ့ချက်လေးတွေကိုဆွေးနွေးတော့မှာဖြစ်ပါတယ် ဒီကတော့ဒီတင်ခန်းစာကအင်ယူစီရန်ကုန်ဒီပလိုမာကျောင်းလူကျောင်းနာဟောင်းတွေအတွက်ပြင်ဆင်ခဲ့တဲ့တင်ခန်းစာလေးတစ်ခုပါတချို့တော့ကျောင်းသားမဟုတ်တဲ့ဘာသာရှင်တွေရဲ့ဥပဒေပြီးတော့ကျွန်တော်တို့လည်းသိခွင့်ရရင်သိချင်ပါတယ်ဆိုပြီးတော့တောင်းဆိုလာတာဖြစ်တဲ့အတွက်အများတရာမြတ်ရုပ်ဖြစ်လာတာပါ ကျွန်တော်ကိုဆွေးနွေးမဲ့အကြောင်းအရာကတော့ပုံမှန်ဖြစ်တော့ကျွန်တော်တို့ဒီတက်ကလေးမှာရှိတဲ့ဖိုတိုဂရာဖီမေဂျာတွေမှာတုံးနေကြတဲ့တင်ခန်းစာလေးတစ်ခုပါအဲဒီတော့ဆွေးနွေးရတယ်တွေ့လို့ရတယ်မြင်းခုန်တင်တယ်မြင်းခုန်ကြတယ်အဲ့ဒါကြောင့်မို့လို့ဒီတင်ခန်းစာကတချို့တော့သူများအတွက် ညီဝေကောင်းညီမို့ပါလိမ့်မယ်ဘုဟုတုတာကတော့ရပ်သွားစေမယ်လို့ယုံကြည်ပါတယ်ပြောပြီးဆိုတာပါလေလူမေးတာခင်မဆိုးရှိရင်တော့အချိန်ကာလတစ်ခုကိုမတန်းတူနေတမေရရှိရင်တက်တည်နေတဲ့မတန်းကြရကြတယ်အမတ်တရရကြတယ်လို့ဖြေကြမှာတော့အများစုလို့ထင်ပါတယ်ကျွန်တော်အနေနဲ့လည်းပဲအဲ့လိုပဲဖြေမှာပါ တို့တော့အဲ့လိုနဲ့တော့မပြည့်စုံသေးဘူးလို့ကျွန်တော်ကတော့ယူဆတာပါတယ်ကျွန်တော်တို့ဒီနေ့ဒီချိန်ရိုက်တဲ့တပ်ပုံတွေအချိန်ကာလတစ်ခုကိုမြန်မာပြည်ဆိုအချိန်ကာလတစ်ခုပေါ့နော်ဖြတ်တန်းကြွားတဲ့ခါကြလို့ရှိရင်တော့ကျွန်တော်တို့ဒီနေ့ဒီချိန်မှာမတ်ပြနေပဲဖြစ်ဖြစ်ရိုက်ခဲ့တဲ့တပ်ပုံတစ်ပုံက တမိုင်းတစ်ခုနေပြောင်းလဲသွားနိုင်ပါတယ်အဓိကကအရေးကြီးတာကမိမိဒီနေ့ဒီချိန်ဒီအခက်အပြတ်မှာရိုက်တဲ့တပ်ပုံကတချင်ကြလို့ရှိရင်တမိုင်းမှာဒီနေ့ရဲ့အချိန်ရဲ့အခါရဲ့အကြောင်းအရာတွေကိုဘယ်လိုကြည့်ပြည့်စုံအောင်ပြန်ထားနိုင်မယ်တော်တော်များများထားနိုင်ပါတယ် ဆက်ပြီးအဲ့ဒီအကြောင်းအရာတွေမှာဘယ်လိုမူတည်ပြီးတော့တမိုင်းဖြစ်လာမဲ့တပ်ပုံတွေမှာတန်ဖိုးကတက်ရောက်တော့မယ်လို့ကျွန်တော်ကတော့ယူဆပါတယ်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ရှေ့ဆက်ပြီးတော့မဆွေးနွေးခင်မှာကျွန်တော်တို့ရဲ့ဒီနေ့ဒီချိန်မှာကံနေတဲ့တင့်လာတွေဖြစ်လာအောင် တမိုင်းမှာဘယ်လိုပုံစံနဲ့ဖြတ်တန်းလာခဲ့ကြလဲဘယ်လိုပုံစံနဲ့တိဆောက်လာခဲ့ကြလဲစသဖြင့်အဲ့ဒါလေးတွေကိုအချင်းချင်းနေတဲ့ကင်မရာတမိုင်းလေးတစ်ချက်နည်းနည်းလေးလေ့လာကြည့်ကြရအောင်အခုမြင်ရတဲ့ပုံကတော့ပင်ဟိုကင်မရာရဲ့အစားတစ်ခုပါပေါ်ကားကမကတော့ဒါပကြီးစရာတွေအတွက်ပကြီးဆုပ်တွေအတွက် ကျန်စားခဲ့တဲ့တီထွန်းမိုးလေးတွေပေါ့ဒါကတော့ကင်မာအော့ဘစကရာလို့ခေါ်ပါလေဒီကင်မာအော့ဘစကရာဆိုတာကတော့ကျွန်တော်တို့ရဲ့ကင်မာရဲ့အစလို့လည်းပြောလို့ရပါတယ်တို့တော့ဒီကင်မာကိုစပြီးတော့တီထွန်းကားစားကတော့ပကြီးစရာတွေပကြီးရိုးတွေတီထွန်းထားတဲ့အရာပါ အကတော့တမိုင်းမှာကပပထမဦးဆုံးကင်မရာလို့ခေါ်ပြောထားတာတွေ့ရပါတယ်အဲ့ဒီပုံမှာပါဝင်နေတဲ့လူတွေကိုကြည့်ချင်းရပြီဒီကင်မရာရဲ့အရွယ်အစားဘယ်လောက်ထိကြီးမားတယ်ဆိုတာကျွန်တော်တို့သိမှာပါဒီပုံကတော့1989ခုနှစ်မှာ
ရခဲ့တဲ့ကမ္ဘာပထမဦးဆုံးတပ်ပုံလေးမှာသမိုင်းမှာဖော်ပြထားပါတယ်။ဒီပုံကိုရခဲ့တာကတော့တင်တိကပချီစီလာမြေပစ်ဆိုတဲ့ပုဂ္ဂိုလ်။ဒီပုံကိုရိုက်တဲ့နေ့အချိန်၈နာရီကြာမြင့်တယ်လို့ဆိုထားပါတယ်။အဲဒါကြောင့်မို့လို့ရှားနေတဲ့အရာတွေကအကုန်လုံးပျောက်ကွယ်သွားတယ်လို့ပြင်းရင်နေတဲ့ကြောက်တိုင်တွေကိုယူဆရတယ်။အရာတွေကလည်းကြံရည်ခက်တာတွေ့ရမှာပါ။ဒီပုံကိုအချိန်ပြီးအမေရိကန်မှာရှိတဲ့လူပညာတက္ကသိုလ်ထုံးမှာပြသထားတယ်လို့သိထားပါလေ။ဒီပုံဟာကမ္ဘာပထမဦးဆုံးတပ်ပုံဖြစ်တဲ့ဂုံနဲ့ဒီနေ့ချင်းပြီးတမိုင်းဝင်တော့ဒီမတန်ကောမှတန်ဖိုးကြီးမာတဲ့တပ်ပုံတစ်ပုံကိုဆွေးနွေးပါပါ။ဒီပုံကတော့1860ခုနှစ်မှာရခဲ့တဲ့ဆာလာဆိုတဲ့ပင်တဲ့နယ်ကမင်းသမီးတွေရဲ့ပုံပဲ။ဒီပုံကိုရခဲ့တဲ့ဒီပုံကတော့ပင်တဲ့တပ်ပုံစရာနတ်တော်ဆိုတဲ့တပ်ပုံစရာပြောဖြစ်ပါလေ။ဒီပုံမှာကျွန်တော်တို့မြင်ရတဲ့ lighting အနေထား exposure အနေထား composition အနေထားအဲ့ဒါတွေကိုကြည့်ချင်ရပြီ။အဲ့ဒီခေအချိန်ကလေးကဓာတ်ပုံပညာတွေကအတော်လေးကိုမြင်မာလာပြီလို့ကျွန်တော်တို့တွေ့ရမှာပါ။ပြီးတော့မင်းမီးခုစင်ထားတဲ့ဝစ်စာသူ့ရဲ့သပင်းပုံတန်းလေးကိုကြည့်ချင်ရပြီ။အဲ့ဒီခေအချိန်ကမှခေစားနေတဲ့အင်ဂျီဝစ်စာတွေရဲ့သပင်းပုံစံတွေကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။အဲ့ဒါကြောင့်မို့လို့ဒီဓာတ်ပုံတစ်ပုံဟာဓာတ်ပုံဆရာရောမင်းသမီးရောတည်ဆုံးခဲ့ပြီဆိုပေမဲ့လည်းဒီဓာတ်ပုံတစ်ပုံကတော့ဒီနေ့ဒီချိန်ထိအင်မတန်ကောမှတန်ဖိုးရှိစွာနဲ့အတက်ဝင်နေစေရှိပါလေ။ကျွန်တော်တို့1864ခုနှစ်ကိုနောက်ဆုတ်ပြီးတော့မတွားရောက်နိုင်ပေမဲ့ဒီပုံမှာပါဝင်နေတဲ့အချက်လေးတွေအကြောင်းအရာတွေကြည့်ချင်ရပြီ1864ခုနှစ်မှာဘာတွေဖြစ်ခဲ့တယ်ဘာတွေခေတ်ဆလာခဲ့တယ်ဆိုတာကိုကျွန်တော်တို့မန်းစားလို့ရနိုင်ပါတယ်။အဲ့ဒါကတော့ဒီဓာတ်ပုံတစ်ပုံမှာရှိနေတဲ့ဆွဲဆောင်မှုပါဝါအားကောင်းလို့ကျွန်တော်တို့အဲ့ဒီကိုနောက်ဆုတ်ပြီးတော့အဲ့ဒီခေတ်ချင်းကိုကျွန်တော်ခံမလို့ရချင်းဖြစ်ပါတယ်။တေချာပါတယ်။ဒီပုံတွေဟာနောက်နှစ်ပေါင်းများစွာထပ်ပြီးတော့ဖြတ်တားလာခဲ့မျိုးဆိုလို့ရှိရင်တော့ပို့ပြီးတော့တမိုင်းဝင်တဲ့တန်ဖိုးရှိတဲ့ဓာတ်ပုံတွေဖြစ်မျိုးဆိုတာကတော့ငင်းလို့မရပါဘူး။ဒီပုံကတော့ပြီးခဲ့တဲ့တပတ်လောက်ကရိုက်ခဲ့တဲ့တပုံလေးတပုံပါ Stay at home ကာလအချိန်ကာလတစ်ခုကိုမှတ်တမ်းတင်တဲ့အနေနဲ့မှတ်တမ်းရိုက်ပြလိုက်တဲ့ပုံလေးတပုံလို့ဆိုရမှာပေါ့ဒီပုံမှာပါဝင်နေတဲ့အချက်လေးတွေကိုတစ်ချက်လေးလာကြည့်လိုက်မယ်ဆိုလို့ရှိရင်တိုက်ဝင်တိုက်ဟောင်းကပရင်းပေါက်နှစ်ချက်ပါအဖက်ကတမိငယ်လေးတယောက်ကဒီကိုကြီးငွေဆိုနေငေးမောကြည့်နေတာကိုမြင်ရပါပါ။ညာဘက်ကတက်ကြီးပိုင်းရပုတ်ကတော့ဟန်ဖုန်းကနေဒီရင်ချက်လေးတွေကိုရှိနေတယ်လို့ယူဆလို့ရပါတယ်။ဒီပုံကို Stay at home ကလာမှာဒူလီအိမ်မနေရင်းနဲ့နေစဉ်ဘွားကိုဖြတ်တန်းကြော်လွားနေရတယ်ဆိုတဲ့အနေထားကိုမှတ်တမ်းတင်တာဖြစ်ပါတယ်။တို့တော့အချိန်ကာလတစ်ခုကြာသွားတဲ့အခါမှာဥပမာနောက်နှစ်ပေါင်း20 30ကြာသွားတဲ့အချိန်မှာဒီပုံကိုကြည့်မိတဲ့လူကတော့ဒီပုံက stay at home ကာလမှာဒီလိုဖြတ်တန်းနေရပါလားဆိုတာကိုသိချင်မှသိပါလိမ့်မယ်။ဘာကြောင့်လဲဆိုတော့ stay at home covid 19ဆိုတဲ့ message တွေကဒီပုံမှာမပါဝင်လို့ဖြစ်ပါတယ်။ခုလို stay at home covid 19ဆိုတဲ့စာရနဲ့ဖြည့်ဆွဲလိုက်မယ်ဆိုလို့ရှိရင်တော့ဖော်ပြခြင်းနဲ့ဒီ message တွေကပြည့်စုံတော့ပြီလို့ဆိုရမှာပါခုပုံကိုကြည့်မယ်ဆိုလို့ရှိရင်တော့ stay at home ဆိုတဲ့စာရာဒရင်ချက်လေးတွေရဲ့ပြီးသူတွေက mask ကိုတက်ပြီးတော့အပြင်ထွက်နေတဲ့အနေအထားတွေကိုကြည့်ချင်ရပြီးနောက်အမြင့်20 30 40ကြာခဲ့ရင်လည်း covid 19ကာလမှာလူတွေဘယ်လိုနေထိုင်ဖြတ်တန်းလာခဲ့ရတယ်ဆိုတာကိုရှင်းပြစီရမယ်လို့ပဲသိမှာပါဒီပုံတော့ပုံကိုခုလိုရှင်းပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်တော့ပို့ပြီးတော့တိတိတတ်တာကိုယ်ကိုယ်ပြပြမြင်ရပါလိမ့်မယ်
နှပေါ်စရုံးကတော့ရွေချက်ချင်းနဲ့တူပါလေတို့တို့ပါဝင်နေတဲ့ဒရင်အချက်လေးတွေကပြည့်စုံတာနဲ့မပြည့်စုံတာနဲ့ကွာတော့ပြီးတော့တစ်ချိန်မှာတပိုင်းမှာဘယ်ပုံကဘယ်ပုံတဲ့ပို့ပြီးတော့တန်ဖိုးရှိမယ်ဆိုတာကိုတော့ကျွန်တော်ပြောစရာလိုမျိုးထင်ပါဘူးဒါကတော့ဖိုတိုဂရာဖီနဲ့ပတ်သက်တဲ့ကျွန်တော်တူးတဲ့ရဲ့ပို့ခုံကယူဆမှုပါကိုကြည့်ရှုနေကြတဲ့လေပဲမိမိရဲ့ဖိုတိုဂရာဖီနဲ့ပတ်သက်ပြီးတော့ဒီကိုကြည့်ကြဖို့တိုက်တွန်းလိုက်ပါတယ်ဒရင်ကျဘာဖြစ်နေမှာအားလုံးဒီစာရပြောကြပါစေကျမ်းမှာချမှတ်ကြပါစေတဲ့စုတော်ပုံနဲ့အလုံးကိုပို့ဆက်လိုက်ပါတယ်ဘိုင်ဘိုင်